我们老婆哎，你这怎么搞的？完了吧？完了吧？完了吧？OK 吧？可以没个喇叭表。修法的都在那个，哪里修法的呢？哎，八点，有点八点，幺子，哎呀，刘老，刘老，滚回来，滚回来！我来，1 2 2 走吧一招招阿姨有嘛来
တော့ရုပ်ပြောင်းနေပြီနော်ခင်လဲလာရဘောဘောပါမနာတော့ဘောဘောအနိဗလာပါသာကျန်နေထိုးရရမင်းကအဲ့ညောင်ခက်လို့ရခောက်ခါမှာပေါ့အကောင်ကြီးနဲ့ခောက်ခါမှာခောက်တွေ့ရမှာစိန်ခေါ်နေကောင်ကြီးနဲ့ခောက်ခါမှာဟာဘယ်မှာပြေးလာပြီးပြေးလာဖိုးဝမ်းမောဒီလေးရအေးပါမိုးရလိုက်တော့အေးတော့ဆက်တော့ရပါဟေးဝမ်းဖိုးပါမနာကျောင်းတော့တော့ချောချောဘလော့ဂ်တလုံးထမိကြပြီဗျဟုတ်ကဲ့ပါကိုမင်းသူကိုမင်းထွေးကျေးဇူးတင်ပါတယ်ဗျာနော်ပတံတကယ်မလို့လေလို့ပတံတော့တကယ်လို့နဲ့ပတံကုံပါလို့ကုံပါလို့များနေပြဟာပတံဟာပတံပြောင်းနော်ပတံအာနေခဲ့လိုက်ပါတာမရမင်းပြောင်းရလဲခဏပဲမင်းကဟောတော့အောင်ဟုတ်ပါဗျာ။ဟေးစွန်းတော့ဟုတ်ပါဗျာ။
7 2 ပါနော်မြမောကြော်ရရလည်းအမိုးမရှိဘူးလားကြည့်ရနီအဲ့ဒီကတော့ကြော်ရရပြည့်တဲ့တွေကတော့ခဏတာတော့ငြိမ်သက်နေပြန်နော်ပရဲရပရဲရုပ်ဥကောင်လေးဆက်ပါအဲ့ကောင်စားပြီးမင်းတို့လုံးလုံးစရာတောင်းဟုတ်ရှင်ထွက်လိုက်ဘာအေးရလို့ရပါပြီခဏတာငါးနေပါဟဲ့ဟဲ့ဟုတ်ပြီလေတော့ဝေးတော့ရတယ်။ရချုံပါ။ပုံမဆောက်ရောက်ပါလို့ရှင်လာတယ်။ညာ။ဝေးရတာလည်းရှိလား။ရက်စင်ရ။ဟာ။ဘယ်လိုလဲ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 ။
เจ้าเจ้าเราเจ้าหน้าก็เพราะเราไม่ใส่กันเนาะฮะกูสู้กูอีเรียนต่อเลยเนาะอันนั้นก็เราไนฟ์โฟร์ป่ะป่ะป่ะเนี่ยเว้ยเนี่ยเว้ยอะไรฮะมันน่าเว้ยอะไรอ่ะเฮ้ยมันน่าเว้ยอะไรอ่ะมันน่าเว้ยอะไรอ่ะโฟร์ไนฟ์มาแล้วเนาะมันน่าเว้ยอะไรอ่ะ ไอ้หนูบอกว่าพอแล้วอย่าเอเซ่นาลาเลยเนี่ยไล่ดาวแล้วโอ้โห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 
对了，你不要不能来了，不能来了，阿龙。
ਨਹੀਂ ਵਾ ਸਾਨਾ ਓਏ ਚੋਨਾ ਹੈ ਬੱਚੇ ਹੋ ਰੋ ਪਿਆ ਜੋ ਰੋਟ ਲੋ ਮੁਈ ਦਾ ਹੈ ਨਾ ਮੈਨੇ ਨਾ ਬਿਨਾ ကျော်ပြီးလဲကျောင်းလိုက်ကျောင်းလိုက်ပြန်လာမှန်လေးဒါကတော့အေးရကျော်အေးရကျော်ကျော်ကြီးကလေးလေးရှိတယ်နော်ဘိုင်ငါပြပြလို့ဆက်မကန်နေတာဘူးခေါ့လေဆက်မလို့ဘိုင်ငါပဲချစ်လောက်ရှိတယ် ဟုတ်တယ်ကိုပတ်တဲ့ကိုရီရတော့ပတ်တဲ့ရတော့တော့ပြေးရတော့ဒါတော့ရတော့တော့ပြေးရတယ်ဒါတော့ပြောရှင်မှုတွေကိုဝမ်းနေချင်းနေဒီကုန်စရာတွေပတ်တဲ့တော့အကုန်ပြေးရတယ်နော်ဒါတော့ပြောရှင်မှုတွေကိုဝမ်းနေချင်းနေဒီကုန်စရာတွေပတ်တဲ့တော့အကုန်ပြေးရတယ်နော်ဒါတော့ပြောရှင်မှုတွေကိုဝမ်းနေချင်းနေဒီကုန်စရာတွေပတ်တဲ့တော့အကုန်ပြေးရတယ်နော်ဒါတော့ပြောရှင်မှုတွေကိုဝမ်းနေချင်းနေဒီကုန်စရာတ
ไฟเล็บบ่ครับเฮ้ยครับเฮ้ยแล้วไฟบ่ครับครับจุเลยครับครับจุเลยครับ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 คร
ओके ओके मैं ये चले आप ही अच्छे मार दिया हां भी ला गए आ रे मैं बेवकूफ हूं मैं बेवकूफ हूं भैया भैया मेरा ना ओके गोली बहुत ना मुंह नहीं है ना ये छोड़ ले ไอ้โทรไปแล้วมั้ยนั่นก็11มาป่ะเนาะอะไรหมดกูไปปะดานก็ชิ้นหนองเราจ้องได้ไอ้ไอ้ตลอดถอนได้ป่ะเนาะ ကနေတိုက်ကြည့်ဘောပါအဲ့ဒါကျဲမှာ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 ကျဲစစ်ကတော့ရနော်ကကျဲမှာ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 ကျဲစစ်ကတော့ရနော်ကကျဲမှာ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 က
မားလေအစလိုက်တာယုံမာသားကြီးဟာပါလေအမောင်ကလေးလေးဖမ်းသွားတော့တဲ့တော်တယ်ဟာပါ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 ကလေးလေးဖမ်းသွားတော့တဲ့တော်တယ်ပဒံရောက်ဒီဘက်ရှုပ်ပေးလိုက်ပဒံရောက်နောက်ဘက်ကျေးရောပါဘယ်တော့တော့ပြေးလိုက်ရတယ်ညမကြီးကလာလေးအမျိုးလုံးမလိုက်ဘူးအမျိုးလုံးမပေးဘူးဒီမှာတော့ပဒံမဟုတ်ဘူးပဒံမဟုတ်ဘူးအလားမရောကြည့်ဒီဘက်ကနော်မန္တလေးသားရဲ့အေယော်ရီသားနဲ့တော့အဖိုက်နဲ့ပွဲရှိရပြန်နော်အေယာကျော်ကလေးလေး
不交易了，我都搞着。交代变了，慢来吧，别弄。别了呀，你呀，你不要收回来呀，那我就。看吧，我不要的。给哎，转起来呢，不见。对，哎，爸爸，那地方边呢？那门里啊，将来门里变乱的，那个也要叫注意，隔离也不行的呢。哎，对，爸爸。对吧？不叫你，不叫，不叫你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 ，那个的 A 绝吧，别。不对。你哪里个猪吧？不然没有。我大
那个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 那那个老马的说的话都南京家了呗，那不可能过了南京家吧？那那个老马也是的吧呗？路边别老那都要掉掉三刀家的，老有人说了，别都要嘞，都是老人，都是老人不干了，阿伯家嘛是吧？喏，那个都交通不要的。那个咯，那边好吃哪一个咯？那边好吧。说阳光里的。叫明天再叫叫，明天再。啊，对，阳光里的啊，就过来。那个咯，好那边嘛，那边咯。哎呀，不然这边保温屋了，不然不住了。哎。啊？阳光里边住了，不然这边保温屋了。拿了下。这边好吧，那这里的啥别包的？这边好，这边嘛没弄。不然了，加钱出来了，为啥个地方弄？这边好保镖。哎，那个那边好吧，那边呢？不能弄那里吧？不得。新哎呀，给你拥抱。老爷，感谢你好嘞。那个那边好保养喽。哎呀，在哪里啊？在万华不？哎呀，叫什么来啊？没脸，没出路没有？没挨过多，哎呀，挨过好多妈妈没有养嘛，没挨过妈都没有，他养妈妈养嘛，要不？你来呀？哎，哪里的？我在农村没有。可不可以在河南的参谋长？可不可以？在河南的参谋长，在河南的。哎，可不可以的？可不可以在河南的？你在哪里啊？阿伯，阿伯，阿伯参谋长不要？可不可以？阿伯上，有路，阿伯上，对，你看着，看着，都是这个。给地方的兵呢，就是苗里过个哪里呢？就是南大要过布衣，土路的布衣呢。搬阿边的，啥边悠悠土？哦，搬阿边上悠悠土，过布衣要上嘛就那关系了喏。好嘛嘛，那叫小弟的龙眼了。给那个的那边在地方那边。
เดี๋ยวเฮ้ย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 เดี
ya pi la pi lo ha pada ha ha pada pada ha pada pada ha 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 pada pyo yu ma thu la no patan no pyo yu ma thu la ya 15 ma 17 ma ne patan no ara na ya shi twa ya no no pwe ya na pwe shi ya pai 5 bei shao ne tinaru tinaru ton ne go kwin ya ku bo yi ne ကျွန်တော်မြောက်ပြည်ကိုကလာလေးနဲ့ဝဝဝရှိရပြန်နော်ကိုကလာလေးကရှောက်မကျော်ပါကိုကိုကြီးကရှောက်မကျော်ပေးရပြန်နော်ကဲအဲ့တော့ကိုကလာလေးဖြစ်တာဆိုရင်တော့ကိုကလာလေးရဲ့ပွဲတော့ဝန္ဒနာချင်းတိရတိုင်းပဲဗျာနော်ပွဲလဲစုသလိုကျွန်တော်တို့ကိုကလာလေးကိုကလာလေးပွဲရေးလဲစုရပြန်နော်ကိုကလာလေးနောက်တော့ဝဲကြည့်သေးတယ်နေကိုပြလာပါကချိန်ကောင်းမှာပေါ့ကဲပါ။ဟုတ်ပါပြီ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 ။ဟ